အားလုံးပဲမင်္ဂလာပါဘန်ကောက်မြို့မှာလူချမ်းသာတွေဝယ်ယူနေတဲ့ကွန်ဒို project လေးတစ်ခုရှိရဗျဒီကွန်ဒို project ကိုဘာကြောင့်လူချမ်းသာတွေကကြမ်းနှိမ့်သက်ပြီးဝယ်ယူကြတယ်ဆိုတာကိုကျွန်တော်အထက်မှာအသေးစိတ်ရှင်းပြပါမယ်ဗျဒီကွန်ဒိုဆောက်လုပ်မဲ့နေရာမှာဆိုရင်အရင်ကထိုင်းတထေးတူကကိုပိုင်ချန်နဲ့ကိုပိုင်လုံးချင်းကိုပိုင်ဆိုင်တာပဲဖြစ်ပါတယ်ဒီထိုင်းတထေးကတံမိုးကြီးပကြီးကားတွေစုဆောင်းရလဲဝါသနာပါတဲ့အတွက်ကြောင့်မို့သူ့ရဲ့အိမ်ထဲမှာဆိုရင်တံမိုးကြီးပကြီးကားတွေကိုအများကြီးစုဆောင်းထားပြီးတော့သူ့ရဲ့အသိမိတ်ဆွေကိုအမြဲတမ်းထုတ်ပြလေးရှိရဗျအဲ့ဒီနေရာကိုအခု SCS developer ကဝယ်ယူလိုက်ပြီးတော့အခုပြပြီးတဲ့ Stay Sukhumvit 20 ကွန်ဒိုကိုဆောက်လုပ်မှာပဲဖြစ်ပါတယ် SCS developer ကလည်းကျေးဇူးတင်တဲ့အနေနဲ့ထိုင်းတထေးစုဆောင်းထားတဲ့တံမိုးကြီးပကြီးကားပုံရိပ်တချို့ကိုဒီကွန်ဒိုမှာထည့်သွင်းပေးထားတာပဲဖြစ်ပါတယ်ဒီကွန်ဒိုကဆိုရင်နှစ်ခါပြန်မရနိုင်တဲ့ location မှာရှိတဲ့ကွန်ဒိုလို့လည်းပြောလို့ရပါတယ်ဘာကြောင့်လဲဆိုတော့ Sukhumvit လမ်းမကြီးဘေးမှာရှိပြီးတော့အနီးနားမှာ luxury shopping mall ဖြစ်တဲ့ Quality and Spirit Terminal 21နဲ့ Siam Paragon Central World ကိုလည်းအလွယ်တကူသွားရောက်နိုင်မှာဖြစ်ပါတယ်ရထားကိန်းတစ်ခုစုံနဲ့ BTS အစုံနဲ့ MRT Sukhumvit စုံတဲ့နေရာမှာလည်းတရှိရဲ့ကွန်ဒိုတစ်ခုပဲဖြစ်ပါတယ်ဗျခုပြပေးတာကတော့134 square meter 3 bedroom ခန့်ပဲဖြစ်ပါတယ်ဒီကွန်ဒိုရဲ့အတွင်းခန်း material တွေကိုတော့ Euro brand တွေဖြစ်တဲ့ Kappa Push နဲ့ Meli brand တွေသုံးမိထားတာပဲဖြစ်ပါတယ် SCS developer ဆောက်လုပ်ထားတဲ့ Ultra luxury ကွန်ဒိုတစ်ခုပဲရွေးချယ်စရာအခန်းအနေနဲ့ကတော့ 2 bedroom 3 bedroom နဲ့ penthouse တွေပေါင်မှာပဲဖြစ်ပါတယ်မြေကျဲ2089ရိုင်ကျဲတဲ့မြေကျဲမှာဆောက်လုပ်ထားပြီးတော့အထက်ပေါင်း30တိပေါင်မှာဖြစ်ပါတယ်လူနေအခန်းကတော့124 residential unit နဲ့1 commercial unit ပေါင်မှာပဲဖြစ်ပါတယ် facility တွေကလည်း high class တွေအတွက်ဆောက်ပေးထားတာပဲဖြစ်ပါတယ်ရှစ်လောက်မှာဆိုရင်တော့ retreat lounge spa ocean playroom dressing room green dining lounge grill နဲ့ the terrace ပေါင်မှာဖြစ်ပါတယ်26လွာနဲ့29လွာမှာဆိုရင်လည်း poolside lounge gym home gym stay pool kid pool terminal pool Flirty နဲ့ yoga studio movie room နဲ့ golf room တွေလည်းပေါင်မှာပဲဖြစ်ပါတယ်ဗျဒီကျူပွိုင်းကွန်ဒိုကတော့2028ခုနှစ်မှာဆောက်လုပ်ပြီးစီးမှာပဲဖြစ်ပါတယ်ဒေါင်းပေးမဲ့30ရာခိုင်နှုန်းပေးချေရမှာပဲဖြစ်ပါတယ်ဗျကျန်ငွေ80ရာခိုင်နှုန်းတော့ project ပြီးမှ2028မှာပြီးချေရမှာပဲဖြစ်ပါတယ်မြန်မာတတိအများစုကလည်းဒီကွန်ဒိုကြိုက်နေသက်လို့ဝယ်ယူထားပြီးပဲဖြစ်ပါတယ်အနာဂတ်မှာတန်ဖိုးမြင့်တက်နိုင်တဲ့ prime location မှာရှိတဲ့ကွန်ဒိုတစ်ခုဖြစ်တဲ့ကြောင့်မို့လူကြီးမင်းတို့ရင်းနှီးမြှုပ်နှံပွဲဖြစ်ဖြစ်နေဖို့ဖြစ်ဖြစ်ရွေးချယ်တင်တဲ့ luxury ကွန်ဒို project တစ်ခုပဲဖြစ်ပါတယ်အဲ့တော့လူကြီးမင်းတို့ဒီ ultra luxury ကွန်ဒိုကိုစိတ်ဝင်စားလို့ဖြစ်ဖြစ်ဒီကိုယ်တိုင်လည်းကြည့်ရှုနေဖြစ်ဖြစ်အောက်မှာပေးထားတဲ့ Viber နဲ့ဖုန်းနံပါတ်မှာဆက်သွယ်မြင်းမြန်စုံစမ်းနေပါတယ်ထိုင်းနိုင်ငံမှာရှိတဲ့ကွန်ဒိုနဲ့လုံးချင်းဝင်မယ်ဆိုတော့ GIG Town House ကိုဆက်သွယ်မြင်းမြန်စုံစမ်းနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့အခုပြထားတဲ့ Ultra Luxury ကျူပွိုက်ကွန်ဒိုကိုစိတ်ဝင်စားလို့ဖြစ်ဖြစ်လူကိုယ်တိုင်လည်းကြည့်ရှုနေဖြစ်ဖြစ်အောက်မှာပေးထားတဲ့ Viber နဲ့ဖုန်းနံပါတ်မှာဆက်သွယ်မြင်းမြန်စုံစမ်းနေပါတယ်ထိုင်းနိုင်ငံမှာရှိတဲ့ကွန်ဒိုနဲ့လုံးချင်းဝင်မယ်ဆိုတော့ GIG Town House ကိုဆက်သွယ်မြင်းမြန်စုံစမ်းနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်